ရခိုင်ဒေသဟာမြန်မာနိုင်ငံမှာအစင်းရဲဆုံးပြည်နယ်တစ်ခုလို့ပြောရမှာပါအခုလိုကမ်းရိုးတန်းနေတဘာဝတရားစာတာတွေပေါ်ကျော်ဝပါပဲဘာကြောင့်ဆင်းရဲနေရတာလဲခက်အဆက်ဆက်လွဲမတဲ့အစီမံခံခွဲမှုတွေကြောင့်လားစတဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးဆွေးနွေးသွားမယ်ဒီတစ်ပတ် DV စီးပွားရေးတပိတ်ရဲ့ကောင်းစဉ်ကရခိုင်ဒေသမှာစီးပွားရေးအခွင့်အလမ်းတွေဘယ်လောက်ပွင့်လန်းနေပြီလဲဆိုတဲ့ကောင်းစဉ်ဖြစ်ပါတယ်ဒီအစီအစဉ်ကိုငပလီကန်းကျင်းမှာလာရောက်ရိုက်ကူးနေတာဖြစ်ပါတယ်ကျမရမင်းမြတ်အေးပါမင်္ဂလာပါရှင်။ DVC ဝိုင်းဒပိတ်စီစဉ်ကအကျိုးဆိုပါတယ်။ဒီနေ့ဆွေးနွေးမယ့်ခေါင်းစဉ်ကတော့ရခိုင်ဒေသခံတွေအတွက်စီးပွားရေးအခွင့်အလမ်းတွေဘယ်လောက်ပွင့်လန်းနေပြီလဲဆိုတဲ့ခေါင်းစဉ်ဖြစ်ပါတယ်။ဥဆောင်ဆွေးနွေးမယ့်သူတွေနဲ့မိတ်ဆက်ပေးပါမယ်။ပထမတဦးကတော့စာရေးဆရာလေးဝတီထွန်းချစ်ဖြစ်ပါတယ်။ဒုတိယတဦးကတော့ဦးစိန်ချစ်ဖြစ်ပါတယ်။တန်ရွယ်ကံကြီးရခိုင်လူမှုကွန်ရက်ကဖြစ်ပါတယ်။နောက်ဒီပွဲမှာအထူးဖိတ်ကြားထားတဲ့ဧည့်သည်တွေရှိပါသေးတယ်။ပထမတဦးကတော့ဦးမောင်ဘူးဖြစ်ပါတယ်။ AMB ဥက္ကဋ္ဌဖြစ်ပါတယ်။နောက်တဦးကတော့ကိုကျော်စိုးတွန်းဖြစ်ပါတယ်။စားတောက်ဆိုင်လုပ်ငန်းချစ်ဖြစ်ပါတယ်။ကျမတို့အခုအစီအစဉ်ကိုစကြရအောင်ပါ။အဲ့တော့ညီမပထမအဆုံးမေးချင်တာပေါ့လေ။အော်ရခိုင်ဒေသနဲ့ပတ်သက်တယ်ဆိုလို့ရှိရင်တော့ရခိုင်ဒေသမှာက guest တွေကထွက်တယ်၊သဘာဝတရားစာတာတွေထွက်တယ်ပေါ့နော်။ဥပမာအခုငပလီမှာဆိုလို့ရှိရင်တော့ဒီတန်ရွဲဘက်မှာဆိုငပလီမှာဆိုကမ်းခြေတွေရှိတယ်၊ hotel တွေရှိတယ်ပေါ့လေ။ဒါတော့ generally သိထားတာပေါ့။အဲ့တော့ဆရာပထမအဆုံးမေးချင်တာကဒေသမှာရှိနေတဲ့လူတွေကဘာတွေနဲ့ဘယ်လိုပုံစံမျိုးနဲ့လောက်ကန်ရှာဖွေစားတောက်ကြတယ်လဲ။အဲ့ဒါနည်းနည်းဖြည့်ပေးပါအရင်ဆုံး။မြို့ပေါ်လူတန်းစားလေအနေနဲ့ဘာလုပ်စားလဲဆိုလို့ရှိရင်ဈေးရောင်းဈေးဝယ်လုပ်စားမယ်။အဲကျွန်တော်တို့ပင်လယ်ကမ်းခြေမှာရှေ့ကမ်းတဲ့လူတွေဆိုရင်ကျွန်တော်တို့ပင်လယ်နဲ့နေတဲ့အကြောင်းရေလုံငန်းပေါ့မကြိုးပဲလုံငန်းတို့ဟိုကူကြောက်ကပိတ်တို့အဲ့လိုမျိုးပေါ့သူအဆင်ဆင်းလေးတွေရှိတယ်ပေါ့ဒါပင်လယ်ကမ်းခြေအနေထားတောက်သူတွေသမားတွေအနေထားကြတော့ကိတ်လောက်တာရှိမယ်လေလောက်တာရှိမယ်အဲ့လိုမျိုးတွေနောက်ပြီးတော့တန်တွင်းမျိုးမှာဟိုတေလုံငန်းတွေနဲ့ပတ်သက်လို့ဟိုအဖြစ်လူတွေကအရှင်းတော့လေအတိတ်တခုတော့ရှိတာပေါ့ကျန်တာတွေကတော့ဟိုထူးထူးခြားခြားကြီးဆေးရုံလုံငန်းကြီးတွေဘာညာမရှိတဲ့ခါကျတော့ဟိုဆေးရုံလုံသွားလို့ဘာလို့ဆိုတော့ဟိုကျွန်တော်တန်တွင်းမျိုးတွေမှာတော့မရှိတော့ဘူးဟုတ်ကဲ့အေးကန်းနေပါရောရှိတယ်မလားဒီဘက်မှာကျွန်တော်အေးတော့ကမြို့ချင်းဆက်ကမှာတန်ရဆန့်ရေကြီးရှင်းအောင်အချက်မှာဒုတိယအကြီးဆုံးစေုံကြီးရှိခဲ့တယ်အဲ့ဒီအချိန်နဲ့အခုအချိန်တော့ကျွန်တော်လည်းထင်ပြီးပြောချင်တာပေါ့လေအဲ့ဒီအချိန်တော့ကျွန်တော်ဒီအဲ့ဒီမှာလူပေါင်း1000လောက်ကလူတွေဟာဟိုစီးပွားရေးလုပ်ငန်းလေးတွေအဆင်ပြေကြတယ်မစေုံလုံးတော့နေရှိမယ်စေုံဝန်ထမ်းတွေရှိမယ်ပညာတက်တဲ့လူတွေအဆင်အလွာအဲ့ဒါအရင်တော့ကဟိုထိုင်းကနေလာပြီးတော့ယင်းနေမြုပ်လန်ထားတာဒါမြို့ချင်းဘက်ကမှာဟုတ်ကဲ့ဗျာဟုတ်ကဲ့အခုမရှိတော့ဘူးလားအဲ့ဒါမရှိတော့ဘူးနင်အဲ့ဒါကျွန်တော်ပြောချင်တာလေဟုတ်ကဲ့ဟုတ်သူကထိုင်းကလာပြီးယင်းနေမြုပ်လန်တယ်ဆိုတာစေုံမဟုတ်ဘူးခင်ဗျာစေုံကကျွန်တော်မြန်မာနိုင်ငံရဲ့ဟိုဒီဟိုတင်းလောက်ထားတာအဲ့တော့ကျွန်တော်ဒီစစ်ဆွတ်တက်လိုက်တဲ့ခါမှာထိုင်းကနေပြီးတော့ကျွန်တော်ကုမ္ပဏီထူးတို့မိုးကွင်းတို့ဟန်တော်ပရီတို့နော်အဲ့လိုကုမ္ပဏီတွေကတင်းဖို့အစီ300လောက်ကိုကျွန်တော်ဒီမှာဟိုတင်းစကန်းရှာပြီးတော့ဆွေးကြတယ်ပေါ့ဗျာအဲ့ဒီရှေ့တုန်းကမှရေ၅လုံးငန်း၅ရောင်းဝင်လုပ်ပြည့်လူတွေဈေးအရောင်းဝင်လုပ်ပြည့်လူတွေစေုံမှာနေပြီးတော့ဟိုဝန်ထမ်းတွေပေါ့အဆင်အဆင်ပေါ့ဗျာဟိုပညာတက်တဲ့လူရောမတက်တဲ့လူရောအဲ့တော့အတူအဆင်ပြေကြတယ်အဲ့တော့အခုချိန်မှာဒီရခိုင်ပြည်မှာလည်းတရားစာလိုက်တွေထွက်လာတဲ့မီးလေးပြေးပြီးဟဲ့လားတရုတ်ပြည်ကလေးပို့ပြီးဆိုပြီးနောက်ပိုင်းမှာဒီစေယုံကြီးကဒီလောက်ဟဲ့လားနေကတော့ဘတ်ဂျက်တွေအကုန်ကျခံပြီးလောက်ထားတဲ့စေယုံကြီးဟာလုံးဝရပ်သွားပြီးတော့ကျွန်တော်တန်တွင်းမနေတောင်ပိုင်းအရှမ်းကုန်မှာပေါ့ဟုတ်ကဲ့နော်အဲ့ဒီမှာရှိတဲ့ဒီအုပ်စု၅အုပ်စု၆အုပ်စုကလူတွေကလုံးဝအလဲအလုံးလေးမဲ့ဖြစ်သွားပြီးတော့အခုချိန်မှာဟိုတရားကုတ်တက်လေးစေဖို့ဗျာဘာမှတော့မရှိဘူးဟုတ်ကဲ့ဦးစိန်ချက်ကွန်ကျွန်မမေးချင်ပါလေရှင့်ဟိုတယ်တွေရှိတယ်ဒီလုံငန်းမှာပင်လယ်ပြင်တွေရှိတယ်ဆိုတော့အရင်မြစ်တွေကနေပြီးတော့ဒေသခံတွေရဲ့အခွင့်အလမ်းတွေဒီနေရာကိုပြောမယ်ဆိုလို့ချင်းဒီနေရာကွက်ကွက်လေးပြောမယ်ဆိုလို့ချင်းကောင်းနေတယ်လို့ပြောလို့မရအောင်လားမရဘူးခင်ဗျာဘာသာမနှစ်ပိုင်းတော့ပြောမှာပေါ့ဟုတ်ကဲ့ဒီဘာလဲဆိုတော့အခွင့်အလမ်းမှာကဟိုတယ်နဲ့ပတ်သက်ပြီး diet ကိုပြောမယ်ဆိုရင်ဟိုတယ်လုပ်ငန်းရှင်ဖြစ်ဖို့အတွက်ဒေသခံတွေမှာအခွင့်အလမ်းလုံးဝမဲ့လို့ပြောလို့ရတယ်ဘာကြောင့်လဲဆိုရင်ကျွန်တော်စစ်ဆိုးရလက်ထက်ကခရိုနီကိုမွေးလိုက်တယ်စခရိုနီဒီမျိုးကစားတယ်ကစားတဲ့ကမြေစည်းတာဒါဖောင်းပွားတက်လာအဲ့ဆိုတော့ဒေသခံတွေကဒီငွေကြေးဖောင်းဒီများတဲ့ငွေကြေးကိုမမြင်ဘူးပေါ့ချားပါတော့အဲ့ဆိုတော့ဒီဟာတွေရှန်နေရောင်းရတယ်ရှန်နေမြေတွေရောင်းရတဲ့အခါမှာပိုင်ဆိုင်မှုတွေကခရိုနီရဲ့ပိုင်ဆိုင်မှုတွေဖြစ်သွားခဲ့တယ်အဲ့ဆိုတော့အခုလက်ရှိကြံရှိနေတဲ့မြေကြီးတောင်ကဒေသခံအရှင်ရှင်ဝယ်နိုင်တဲ့အဆင့်တန်းမရှိဘူးခရိုနီကိုရောင်းဖို့အတွက်စောင့်ညွန်နေတဲ့မြေကြီးပဲဖြစ်တယ်အခုဒီမှာရှိနေတဲ့ဟိုတယ်တွေအကုန်လုံးကဟိုဒါရန်ကုန်ကလာပြီးတော့ဒေသခံဟိုတယ်ကနှစ်ခုလောက်သုံးခုလောက်ပဲရှိဟုတ်ကဲ့ဟိုစီးပွားရေးလုပ်ငန်းရှင်တွေရပဲအပြင်ကလာပြီးစီးပွားရေးလုပ်ငန်းရှင်တွေရပဲလာပြီးတော့ယင်းနှိမ့်မြုံနှံထားတဲ့ပုံစံမျိုးပေါ့အဲကျွန်မနည်းနည်းသိတော့မယုံကြည်ဘူးအဲ့ဒါနည်းနည်းလောက်မေးကြည့်လိုက်အောင်မယ်အဲ့တော့ AMB ဘက်ကမေးပါမယ်ဥမောက်ဘူးကဘယ်လိုမြင်လဲဒီပေါ်မှာခုနကဒေသခံဟိုတင်နဲ့ပဲသက်လို့ပေါ့ဟုတ်ကဲ့ဟိုတင်နဲ့ပဲသက်လို့ကတော့ကျွန်တော်တို့ဒေသကပိုင်ဆိုင်မှုတော့မရှိသလောက်ပါပဲတခုနှုတ်ပဲရှိဟုတ်ကဲ့အဲဟိုတင်နဲ့ပဲသက်ပြီးကျွန်တော်တို့ဒေသခံရဲ့အလောက်ကခွန်လေးက
ตัวเรียนนี่บาร์เอาชีเราไปเราดูเช่นเช่นพี่เอ็มเมนโซดีฮูดีมาตรงนี้แหละจันรู้อธิเนี่ยก็อาศัยเดี๋ยวถ้าแข่งต้องดูลิตามาดีก็อธิเนี่ยกูเป็นคนออกมาอยู่แต่ใครเนี่ยตัวรู้ก็พี่มาอีกหลายวิชาค่ะเดี๋ยวถ้าแข่งคนเนี่ยฮูดีเราไปเราไม่ได้เช็คทาร์เลยโอเคโอเคฮูดีเราไปชี้จันรู้เดี๋ยวถ้าดูเดี๋ยวเขาโทรกงเขาเอ็นเลยฮะตัวนี้บาร์เลยโอเคเช่นโอเคอ่ะ จะมาอุโมงค์ปูเบียวรากาโรอะไรโฮเทลลงงานนี่เช่นนี้มาเก้ามือเบียวเลยอะไรที่มาเลยเจ้าดอโรบารูเบสุงฮารีบารีตัวดอปอร์ปอร์อะไรปอร์อะไรก็จะรอยี่ทุกองค์พิเศษนี่ท่าอุปลุชิเลยยี่ทุกองค์พิเศษเดียวโรกองค์อะไรงานนี่เราเนี่ยจันโรนั่งชิมอยู่เบียวรู้ยาร์โรกองค์อะไรงานนี่เราก็ที่เราจันโรยี่ทุกองค์พิเศษตัวเด่นเราจันโรยาดีเลยกูน่าไปมาจันโรจันโรว่าดีงาพันเนี่ยดียี่ลงงานชิมดีบ่นิมิโอซงบ่ นิมิโอซงเนี่ยพันละจาร์เลยข้าจารอจันโรว่ายี่เดียนซาดาปิองดีบีเรลูเบียวมาลาจันโรยี่เดียนซาดาชาบ้าลาเรลูเบียวมาลาขึ้นอันมีบ่ขึ้นมีเรนี่ปีนี้จันโรงานอยู่พันละเนาะพันละรู้ว่ายี่นู้นอะไรใส่ยามยาเลยอะไรเนี่ยจันโรจันโรว่างาเดียนซาดาบ่ยี่ทั่วเดียนซาดาจันโรว่าชาบ้าลาเรลูเบียวมาลาขึ้นอันมีบ่ เราจะมาดีอยู่ยาวได้ค่ะจ้ารอแต่ช่วงอัตตานี่จ้าเลยบอกเลยจ้าเลยค่ะจ้ารอดีดีตามาหูมันนี่เป็นเนี่ยบัดที่เราดีดีตามยาวหลาเลยบอกเลยเมื่อจีเดียค่ะจ้าดีดีตามมาการสิบวัยคนละบุกเอาเนี่ยเราเสียเบี้ยวอะไรเนี่ยเนี่ยลิสันเจนี่ลูกอะไรเนี่ยเนี่ยเราเปลี่ยนเลยเสียแล้วเมื่อจันโรเสียส่วนเล็กๆว่ายังปวดอะไรสุดเลยจ้ะอ๋อยังปวดอะไรสุดเลยค่ะจ้าเอาเสียดูดังเลยเลมันรู้ว่าบุเราเดี๋ยวเลยดูตัวเองเลยจ้ะเ
ော့ထမင်းလေးတရုတ်စားဖို့တည်းဘယ်သွားကောင်းမလဲဆိုရိုးကိုလည်းမကြုံနိုင်ဘူးဟုတ်ကဲ့ဟိုအကန့်လေးကချားနေတဲ့ခါကျတော့အဲ့တော့တန်လွေးဆိုတာကိုယ့်ရခိုင်ပြည်လေးစစ်ကွန်းနဲ့မင်းတို့ကပါလေဆိုတော့ရခိုင်ပြည်ထဲကိုလာတယ်နောက်တစ်ချက်အဲ့ဒီထမင်းကွားရောင်းတဲ့သူတို့ဒီမှာဖက်ပြလေသားသမီးတွေပြင်ရမသိရဘူးဘာဖြစ်လို့သူပြီးစားအောင်လောက်ပဲစားတယ်ကြောင်းထားဖို့အလေထက်ဒီတော့မရှိဘူးအဲ့ကြောင့်မြောက်ဖက်ကလူတွေပြောတယ်ဆရာဖက်ပြောတာမှာမြောက်ဖက်ကလူတွေတန်လွေးကိုရွှေ့လာခြင်းချွေပြောင်းစီးပွားရေးသမားတို့အထက်တန်းတော်တွေမဟုတ်ဘူးနဲ့အောက်ရှေ့လူတန်းစားအစ်နဖြစ်တယ်ဆိုတော့ကျွန်တော်ကဟိုတွေ့ရတာပေါ့နော်ဟုတ်ကဲ့အဲနောက်တခုကဒီလူလက်ပိုင်းပေါ့ဟိုစီးပွဲလုံအောင်ရှင်ပေါ့အဲ့တော့တော့ဒါလည်းမထက်တော့ရှိကြပါလေဟုတ်ကဲ့ဆရာကျေးဇူးတင်ပါတယ်အဲ့တော့ကျွန်မကိုစိန်ချက်ကိုမေးချင်ပါတယ်အဲ့တော့ဘာကြောင့်ဒါတွေကဒီလိုဖြစ်နေရလဲဒီမှာ resource တွေအများကြီးရှိတယ်စကန်ယိုတန်ကြီးတွေလည်းပိုင်ဆိုင်ထားတယ်ဟိုတယ်ကြီးလည်းအများကြီးရှိတယ်ရေနံနဲ့သဘာဝတောင်းဝင်လည်းရက်ခိုင်ကထွက်တယ်ဘာကြောင့်အဲ့လောက်ဆင်းရဲနေရလဲ resource နဲ့ပတ်သက်ပြီးပြောမယ်ဆိုလို့ရှိရင်ဖွဲ့စည်းပုံကိုလည်းနည်းနည်းပြောမယ်ဖြစ်ပေါ့ဟုတ်ကဲ့ပြောပါဘာကြောင့်လဲဆိုတော့ကျွန်တော်တို့ပြီးနေဖွဲ့စည်းပုံပုံမှန်39ကာကြီးခါခွေကိုနည်းနည်းတော့ပြောင်းပြန်လှန်တင်တယ်ဇေယတက်ကဇေယနှက်ကိုရှော့ရှာတင်တယ်ဆိုလိုချင်တာကအခုကျွန်တော်တို့ရွှေဂက်တစ်ရစ်ကိုကုဘတန်း900ထက်ဟုတ်ကဲ့အဲတစ်နှစ်မှာအစိုးရအနေနဲ့1ဘီလီယံကျော်ရတယ်ဒါပေမဲ့အဲ့ငွေကြီးစီးဆင်းမှုတည်ဘယ်ရောက်သွားလဲရခိုင်တက်ဘလောက်တိအကျိုးရှိနေပြီဟုတ်ကဲ့ဘာမှအဲ့အကျိုးမရှိတဲ့အပြင်စိုးကျိုးကဘာဖြစ်လဲဆိုတော့မြေရည်သိမ်းခံရတယ်ဟုတ်ကဲ့ပြီးလို့ရှိရင်အဲ့ဒီနဲ့ပတ်သက်ပြီးတော့အလုတ်ကအခွင့်လန်းဆိုပါစို့အလုတ်ကအခွင့်လန်းကနောက်ဆုံးဒီဒေသခံတွေကိုပေးရမယ့်နေရာတွေရှိပြီနောက်ဆုံးတို့ဒီပညာရှင်ပိုင်းမဟုတ်တဲ့အတွက်ကြောင့်ပညာရှင်အုပ်စုကိုမရောက်နိုင်ရင်တောင်မှပညာအဆင့်တော့ရရမှာပေါ့ဒါပေမဲ့ပညာအဆင့်ကိုတော့မရောက်ဘူးဟုတ်ကဲ့ပါဒါကို resource နဲ့ပတ်သက်တာပေါ့ဒီ hotel lights တွေမှာဘာဖြစ်လဲဆိုတော့အခွင့်အလန်းကတော့ပေါ့ဒီဝန်ထမ်းတယောက်အနေနဲ့တော့လုံးဝပိတ်ပြီးနေတာတော့မဟုတ်ဘူးဟုတ်ကဲ့လေဝင်တော့လို့ပို့တော့အခွင့်လန်းတော့ရှိတယ်ဒါပေမဲ့သူတို့ဒီအခွင့်လန်းဒီအရန်နေတယ်အရန်နေတယ်အရန်နေတယ်ဆိုတာကလူဦးရေအရန်နေတယ်ဆိုတော့အဓိကဆိုလို့ချင်တာမဟုတ်ဘူးဟုတ်ကဲ့ဘာလဲဆိုတော့နေရာနေပြီးတော့ရှောက်မဲ့သူများတာအဲ့လားလည်းပြောကြအောင်ပို့အဲ့ဒါတပိုင်းပို့ပြီးလို့ရှိရင်မှငွေကြီးဟုတ်မှာကျွန်တော်တို့ပြီးမဖက်ကလာတဲ့ဝင်တန်းတယောက်နဲ့ဒီဖက်ကလာတဲ့ဝင်တန်းတယောက်ရာထူးချင်းတူရင်တောင်မှသူကပတ်စံပေးတဲ့လဆောင်လုံးမတူတာရှိပြီးလို့ရှိရင်ဒီရောက်နေတဲ့ဝင်တန်းတွေဒီ supervisor နဲ့ manager အဆင့်ကအပေါ်ထက်ကိုရောက်ဖို့ဆိုတာကတော်တော်မလွယ်ဘူးပြီးရင်နောက်တစ်ချက်ကအခုကျွန်တော်တို့ remove လုပ်ရင်းမှာစင်းသွားခြင်းတည်နိုင်တယ်ဟုတ်ကဲ့ဒီကဒေသခံလူတွေကိုနေစာပုံစံမျိုးပဲအခုတတိ9နှစ်လောက်ကျော်ပြီအစမ်းခံအစမ်းခံပုံစံနဲ့ပဲစင်းသွင်းထားတာရှိတယ်ဒီဟာဒီမဖြစ်သင့်ဘူးဟုတ်ပြီဆိုပြန်ပြီးပြောစရာတို့ရှိလာတယ်ဆိုတော့ဒီလူတွေမှာစိုးစိုးပြောတယ်အဲ့တော့ဒီလိုမျိုးဖြစ်နေတယ်ဆိုအခွင့်အရေးတွေတန်းတူမရဘူးဟလာပညာရေးရှင်လည်းအတူတူရှိတယ်ဒါပေမဲ့ဒီလိုတန်းတူမရဘူးဆိုတဲ့ဟုတ်စားတွေကိုလိုက်ပြီးတော့ရက်တည်ပြီးတော့သူတို့ပြီးအခွင့်အရေးတွေတောင်းဆိုတဲ့ NGO ဒီဘက်မှာမရှိဘူးလားမရှိလို့လည်းပြောလို့ရတယ်ပြီးရင်နောက်တစ်ခုကဘာလဲဆိုတော့ရှိရင်တောင်မှဒီအဲ့ဒီအဖွဲ့ကိုရှိကပ်ဖို့သူတို့မှစိုးရင်စရှိတယ်။ဘာဖြစ်လို့စိုးရင်စရှိလဲဆိုတော့ဒီဖော်တယ်ကနေပြဿနာတစုံကတက်တယ်ဆိုရင်မှန်အောက်ကနေအောက်လိုင်းအနီးတားလိုက်ပြီးတော့ဘယ်မှလုံးလို့မရဘူးဆိုတော့ side effect လို့ဟာမျိုးကြောက်လန့်တဲ့အကြောက်တရားကြီးလည်းဝင်နေတာရှိတယ်။သူကရက်ဖက်အဖွဲ့စီပဲသူကအဲ့လိုလုံးလို့မရဘူးလေ။ရက်ဖက်အဖွဲ့စီဆိုတော့သူ့မှာသူ့အာဏာနဲ့သူရှိပြီးသားပဲ။ဟုတ်ဒါပေမဲ့အဲ့ဒီအချိန်မှာဒီဝန်ထမ်းတွေကလာပြီးတော့ request လုပ်မှဒီဟာကသူတို့ကိုသွားလို့ရတယ်။ဝန်ထမ်းတွေဘိုင်းမှာကိုကအဲ့လိုမျိုး
request လုပ်တဲ့ကာရှာမရှိဘူးကာရှာမရှိဘူးဟုတ်ကဲ့ကျေးဇူးတင်ပါတယ်ကျမတို့ဒုတိယပိုင်းမှာဆက်ပြီးတော့ဆွေးနွေးပါမယ်ရှင်အခုဒါ DBCY ဒီဘိတ်ကနေပြီးတော့တင်ဆက်ထားတဲ့သတင်းပေးပို့ချက်ကိုနားထောင်ကြည့်ရအောင်ပါရခိုင်ပြည်နယ်မှာဖိုးတန်စီမံကိန်းတွေရှိသလိုပင်လယ်ငါးဖမ်းလုပ်ငန်းရေထွက်ပစ္စည်းပို့ကုန်လုပ်ငန်းခီးသွွားတွေကိုဆွဲဆောင်နိုင်တဲ့နိုင်ငံတကာအဆင့်မီငပလီကမ်းခြေလည်းရှိနေပါတယ်ဒါအပြင်မြန်မာနိုင်ငံရဲ့အဓိကသဘာဝဓာတ်ငွေစီမံကိန်းကြီး၃ခုတည်းကတစ်ခုဖြစ်တဲ့ရွှေသဘာဝဓာတ်ငွေလောက်ွက်လည်းရှိနေပါတယ်။ဒါမဲ့ရခိုင်ဒေသခံတွေကတော့အဲ့ဒီအရင်းမြစ်တွေကိုခံစား권သိမ်းမရကြပါဘူး။ရေနံနဲ့သဘာဝဓာတ်ငွေတွေထွက်ရှိနေပေမဲ့လည်းရခိုင်ပြည်နယ်ကတော့လျှက်စစ်တပ်မီမှန်အောင်မရကြပါဘူး။ရခိုင်ကမ်းလွန်မှာရှိတဲ့ရွှေသဘာဝဓာတ်ငွေလောက်ွက်ကထွက်တဲ့ဓာတ်ငွေကိုတရုတ်နိုင်ငံကိုတင်ပို့နေခဲ့တာ2013ခုနှစ်ကတည်းကပါပဲ။သဘာဝဓာတ်ငွေပိုက်လိုင်းအပြင်ရေနံစိမ်းပိုက်လိုင်းကနေတင်ပို့မှုကိုလည်းပြီးခဲ့တဲ့2018ခုနှစ်ဧပြီလဇန်မှာသဘောတူစာချုပ်ချုပ်ဆိုခဲ့ပါတယ်။ဒါ့အပြင်ရခိုင်ပြည်နယ်အတွင်းကစီမံကိန်းကြီးတွေမှာလည်းဒေသခံတွေအလောက်ကန်ရရှိမှုနှဲပါကြပါတယ်။ပင်လယ်ငါးဖမ်းလုပ်ငန်း၊ရေထွက်ပစ္စည်းပို့ကုန်လုပ်ငန်းနဲ့ခီးသွွားတွေကိုမှုခိုရတဲ့လုပ်ငန်းတွေမှာသာအများစုကလုံခြုံနေကြရတာပါ။ဒီလိုအခြေအနေမှာဒေသရင်းမငြိမ်သက်မှုတွေကလည်းရှိနေတာမို့အဲ့ဒီရဲ့တက်ရောက်မှုကိုလည်းဒေသခံတွေအနေနဲ့ခံနေကြရပြန်ပါသေးတယ်။အစိုးရကထုတ်ပြန်တဲ့ကိန်းဂဏန်းတွေကိုကြည့်မှန်ဆိုရင်ရခိုင်ပြည်နယ်မှာလူဦးရေစုစုပေါင်း3သန်းကျော်နေထိုင်ကြပြီးတော့အသက်15နှစ်အထက်အလောက်ကန်ရရှိမှုကတော့တဝက်တောင်မရှိဘဲနဲ့ 49.8% ခန့်လုံးသာတွေ့ရပါတယ်။အခုလိုပြည်ပခါတွေနဲ့နိုင်ငံတကာဖိအားတွေကြုံတွေ့နေရတဲ့ရခိုင်မှာဒေသဖွံ့ဖြိုးတိုးတက်ရေးကနောက်ပိုင်းဘယ်လိုဖြစ်လာနိုင်မလဲဆိုတာမခန့်မှန်းနိုင်သေးပါဘူး။လက်ရှိမှာတော့ရခိုင်ဒေသဖွံ့ဖြိုးတိုးတက်ရေးအတွက်ဒေါ်ဆန်းစုကြည်ဥက္ကဋ္ဌဖြစ်တာဝန်ယူပြီးရခိုင်ပြည်နယ်စီးပွားရေးဇုံများဖွံ့ဖြိုးတိုးတက်ရေးအဖွဲ့ခီးသွွားလုပ်ငန်းကဏ္ဍမြင့်တင်ရေးလုပ်ငန်းအဖွဲ့စိုက်ပျိုးရေးမွေးမြူရေးနဲ့ရေလုံငန်းအဖွဲ့နဲ့တခြားအဖွဲ့တွေအပါအဝင်စုစုပေါင်းအဖွဲ့၉ဖွဲ့နဲ့လှုပ်ဆောင်နေပါတယ်ခင်ဗျာ။